Ule. Ule. ဟုတ်ကဲ့ကြည့်လို့ရတယ်ခါတည်းကုနာလေးဒေချန်နဲ့ရထွက်သွားတဲ့ကဟိုဒင်းရကားလာမသိဘူးဒေချန်နဲ့ရထွက်သွားမှာလို့ဒင်းရကားပေါ်ကားတည်းဟုတ်ဒါနဲ့ဒင်းရလေးပြန်နေအိမ်လာမသိဘူးလေးပြားတွေဘယ်လုံးနေတော့မှမသိဘူးเนาะဒီကောင်မလေးကနေနေရမှာပေါ့ငါတို့တစ်ထည့်ကောင်မလေးဟုတ်ဒါဆိုလို့ရှင် ဟုတ်တယ်မင်းကအကြောင်းတခုရှိနေတာဟုတ်ဘာအကြောင်းမှမရှိပါဘူးကျွန်တော်ဟိုဟိုဟဲ့မင်းဒီဘာလာလောက်ကအော်ဟိုကျွန်တော်ဒီမှာအလုပ်ခေါ်ရကြလို့ဟိုလာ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 မေးတာပါဟဲ့အပေါ်ရှင်းပြောမင်းနဲ့ငါဖြတ်ထိုးပလိုက်လို့ဟဲ့ရမင်းဒီဘာလာလောက်တာလေပြောဟုတ်ဘာမှမလုပ်ပါဘူးကျွန်တော်ဟိုအလုပ်လာမေးကြည်ပါဟဲ့ဒီမှာဘာလုပ်မှမရှိဘူးเนาะ เน้นเลิกว่าแม่หลุเลยบ่มาไม่ใช่กูเดี๋ยวมางาฉันก๊อกเอ๊ะตะคู่รอสิเดงาเตียเนี่ยเอาถั่วตัวได้คาจ้ะแม่ฉันก๊อกเลิกมาซะเนาะจ้ะอ๋อเนาะกูรอได้ไม่ใช่กูกว่าป้อรอกว่าเอ้าจนต่อไล่ไปเฮียเอ่อช่างเกดีก๊อกจี้อ่ะตึกอยู่ไม่อยู่ตาเสียอยู่ก็เปียเต็นเลยเนาะหุ๊ดเด้อ่าขอร้องหน่อยซะอีกอย่าไม่ใจเฮียบ่ขอว่า ကောင်းလေးပေးထိုင်လိုက်အောင်ဟုတ်ကဲ့အာအေးမင်းကတကယ်အလုပ်လုပ်ချင်တာပေါ့ဟုတ်ကဲ့အာအေးမင်းဘာတွေလုပ်ခဲ့ဘူးလဲအေးနောက်ပြီးတော့ဘာတွေလုပ်တတ်လဲကျွန်တော်ကနေရလာတာဆိုတော့သိပ်ပြီးတော့တွေ့တွေ့တော့မလုပ်တော့ဘူးဒါပေမဲ့ကိုကြီးယုံကြည်အောင်စူးစမ်းပြီးလုပ်ပါမယ်တို့တော့ ကတိပေးပါစိုက်မဖြစ်နိုင်ဘူးနဲ့တူတယ်လို့ဆိုရင်ဘာဖြစ်လဲဆိုတော့ဒီကောင်ဆရာကြီးကိုလာချောင်းတာတစ်ခေါက်ရှိဟိုသူပြောတာဟုတ်ပါတယ်ကျွန်တော်ဒီမှာအလုပ်ရမလားလို့ပထမတစ်ခါလာတယ်ဒုတိယတစ်ခါရောက်တော့အကူနဲ့တွေ့တာပါမင်းတကယ်အလုပ်လုပ်ချင်တယ်ဆိုရင်တော့ဒီလိုမျိုးတော့ခတ်လို့မရအောင်မင်းကို ကိုရလာတော့ကျွန်တော်ဒီရုပ်ကိုသူများတော်တဲ့ရုပ်လို့မလို့ချင်ကျွန်တော်လိုလူမျိုးကစွန့်စားတာဟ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 ာ
你要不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 要